မျောငေးရှစ်မျက်ရည်လွှဲရတဲ့ကိစ္စဟာမလွယ်ပါဘူးဘယ်သူမှမသိအောင်ခိုးလွှမ်းရတယ်ဘယ်သူမှမသိအောင်ခိုးတတိရရတယ်အမှန်ကငါကလွဲရင်ဘယ်သူမှငရဲမကြည့်ဘူးအမှန်ကငါကလွဲရင်ဘယ်သူမှမကြေကွဲဘူးလူအဖြစ်မှာငါပဲလွှမ်းနေတာပြောပါတယ်ခမည်းတော်ကလွမ်းယုံမယ်လွမ်းယုံမယ်ဆိုတော့ကျွန်တော်ပျော်မိပါတယ်ကျွန်တော်သာအသက်နဲ့ရင်ရတယ်ကျွန်တော်သာတန်တရားနဲ့ရင်ရတာကျွန်တော်သာလေခေတ်အဆက်ဆက်အဆွေးသချင်းကိုဆိုရတယ်ကျွန်တော်ရင်နှချမ်းပြန်ကွဲအောင်လွမ်းပါတယ်ပြန်မလာပါနဲ့ပြန်လာပါကိုရှာ